အားလုံးပဲမင်္ဂလာပါရှင်တင်စာဒီဗီဒီယိုပိုင်းလေးလုပ်ရတဲ့အကြောင်းရင်းကတော့တင်စာတို့မြန်မာနိုင်ငံမှာတွေ့ကြုံခံစားလိုက်ရတဲ့ငြင်းပေးတဲ့ပြည်သူများအတွေ့တင်စာတို့တွေမလေးရှားရောက်နေတဲ့တငယ်ချင်းများကစုပေါင်းပြီးတော့လူရန်နဲ့အလှငွေလေးကိုတင်စာကပြပြပေးခြင်းပါတယ်ရှင်။ဘာလို့လဲဆိုတော့တင်စာဒီမှာပါဝင်တဲ့လူတွေလည်းစိတ်အားထက်သန်သွားတဲ့ပါဝင်ကြတဲ့အတွက်ဝမ်းသာပီတီလည်းဖြစ်စေတယ်ပြီးတော့ဝမ်းမြောက်ဝမ်းသာလည်းဖြစ်မယ်ဂုဏ်ယူစရာလည်းဖြစ်စေတဲ့အတွက်အလှရှင်များကိုတင်စာကပြပြပေးခြင်းပါတယ်ရှင်။ပြီးတော့တင်စာရရှိတဲ့အလှငွေက3436ကျပ်ဖြစ်ပြီးတော့တင်စာ IME ဘဏ်ကနေလွှဲလိုက်တာက3434 ringgit လွှဲပြီးတော့မလေးငွေကျက်က3434 ringgit လွှဲလိုက်ပါတယ်ရှင်တင်စာကိုလွှဲပေးတဲ့သူရဲ့ဘဏ်အကောင့်ကပတ်စံpublic bank ဖြစ်တဲ့အတွက်ပေါ့နော်2 ringgit ဖြတ်သွားတဲ့အတွက်3434ကျပ်ကိုလွှဲလိုက်ခြင်းဖြစ်ပါတယ်ရှင်ရရှိတဲ့မြန်မာငွေကျပ်က33,96226ကျပ်ရရှိပါတယ်ရှင်။ဘာကြောင့်လဲဆိုတော့ငွေဈေးက989ကျပ်ဈေးနဲ့တင်စာကလွှဲလိုက်ပါတယ်ရှင်။အခုချိန်မှာမြန်မာပြည်သူတွေကိုကူညီတဲ့အနေနဲ့INA ဘဏ်ကနေပြီးတော့မြန်မာနိုင်ငံကို KP နဲ့လွှဲတည်ဖြစ်စေဘဏ်မျိုးစားမျိုးစုံနဲ့လွှဲတည်ဖြစ်စေငွေကြေးအခမဲ့လည်းကူညီထောက်ပံ့ပေးထားတဲ့အတွက်တင်စာလွှဲလိုက်တဲ့ငွေပမာဏက3434ကျပ်ဖြစ်သွားတယ်ပေါ့နော်ဖြစ်တဲ့အတွက်မြန်မာငွေကျပ်ကလည်း33,96226ကျပ်ကိုလေးစားအားကြရတဲ့ညီမလေးရွယ်ဖြူဖြူထွေးရဲ့ပိတ်မှာတင်စာကပါဝင်လှူဒါန်းလိုက်ပါတယ်ရှင်ညီမလေးဖြူဖြူထွေးကိုလည်းတင်စာကအကြောင်းကြားပြပါပြီတင်စာဒီငွေကိုတင်စာပါဝင်လှူဒါန်းတဲ့အကြောင်းတငယ်ချင်းများနဲ့စုပေါင်းလှူဒါန်းတဲ့အကြောင်းကိုတင်စာကပြပြလိုက်ပါတယ်ရှင်ဒီဗီဒီယိုပိုင်းလေးကတော့တင်စာဒီမှာအလှူငွေကဘယ်လောက်ရရှိတယ်မြန်မာငွေကျပ်ကဘယ်လောက်ဖြစ်တယ်ပြီးတော့မလေးရှားရင်းဂစ်ကဘယ်လောက်ဖြစ်တယ်ဆိုတာကိုလည်းပြောကြားပြီးတော့တင်စာဒီမှာပါဝင်လှူဒါန်းကြတဲ့အလှူရှင်များကိုတင်စာကနာမည်လေးတွေနဲ့ဂုဏ်ပြုပေးကြပါတယ်ရှင်အလှရှင်ကတော့မက်ရွှေရွှေမလေးရှားရင်းကီ100ရင်းကီမက်နွယ်လိုင်း100ရင်းကီမက်ယူမာခိုင်100ရင်းကီမက်စန္ဒဝင်း100ရင်းကီမက်အေးမာဝင်း100ရင်းကီမက်ဖြိုဖြိုမိုင်ဝမ်ရှော့မှာ90ရင်းကီမက်တီရီဝါမိုင်ဝမ်ရှော့မှာ90ရင်းကီမက်အီကေခိုင်90ရင်းကီမက်တူတူအောင်100ရင်းကီမက်မျိုးတန်တာဝင်း100ရင်းကီမောင်ကျော်စင်စုမက်မီမီထုံးမှာ100ရင်းကီမိုင်ကျူစီရင်100ရင်းကီမက်အေးချမ်းမီမှာ130ရင်းကီမောင်နေထွတ်လှိုင်မက်ချင်နှင်းဖြူမှာ100ရင်းကီမက်အုံမာကျော်မှာ200ရင်းကီမက်မမဦးမှာ100ရင်းကီမက်ကြော့ကြော့ထူးမှာ100ရင်းကီမက်ခင်တွေ့တွေ့အောင်မှာ100ရင်းကီမက်တီတာကြီးမှာ90ရင်းကီဥအောင်မိုးဒေါ်နွဲ့နွဲ့ကြီးတမိမက်အီမိုးမှာ100ရင်းကီမောင်မျိုးကျော်သူမက်ခင်နေဝေမှာ100ရင်းကီခုံးဝင်းဦးနမ်းမူလေးမှာ100ရင်းကီမောင်ကျော်စင်ကိုမက်လလနွယ်မှာ100ရင်းကီဦးမြင့်သိန်းဒေါ်မဖြူမှာ100ရင်းကီမက်ခင်မျိုးဦးမှာ90ရင်းကီမက်စုပုံမှာ100ရင်းကီမက်ခင်ရင်မမှာ100ရင်းကီကိုညီကိုနိုင်ကိုညွတ်တငယ်ချင်း3ဦးမှာ150ရင်းကီမက်စုချစ်ပုံမှာ150ရင်းကီဦးကြည်ဟန်ဒေါခင်မာဆန်တမိမက်မျိုးစာလိုင်းမှာ90ရင်းကီမက်ဝေစာနှင်းမှာ100ရင်းကီမက်အေးအေးလိုင်းမှာ90ရင်းကီမက်အေးအေးမင်းမှာ100ရင်းကီမောင်စင်ကိုမက်တင်စာထုံးမှာ256ရင်းကီကိုတင်စာတို့ကလှူဒါန်းလိုက်ပါတယ်ရှင်တင်စာရဲ့ညီမလေးအေဂျင့်မီကပထမ100လှူပြီးတော့တင်စာလှူဒန်းတဲ့အခါမှာပတ်စံမလူသီးလာဆိုပြီးတော့နောက်ထပ်တင်စာလှူလိုက်တာက286ကျပ်ကိုတင်စာလှူလိုက်တဲ့အချိန်မှာမလူသီးလာဆိုပြီးတော့တင်စာကိုထပ်ပြီးတော့30ထပ်လှူဒန်းလိုက်တယ်ပေါ့နော်ဒါကြောင့်မလို့မက်စင်ကိုနဲ့မက်တင်စာထုံးကအလှူငွေက256ကျပ်လှူဒန်းပြီးတော့မက်အေဂျင့်တွေက130ကျပ်လှူဒန်းလိုက်တာဖြစ်ပါတယ်ရှင်တင်စာတို့ရရှိတဲ့အလှူငွေချက်က3436ကျပ်တင်စာကိုဘဏ်နေပြီးတော့လွှဲပေးတဲ့မောင်လေးကသူ့ရဲ့ဘဏ်ကတင်စာရဲ့ CIMB ဘဏ်နဲ့မတူတော့သူငွေထုတ်တဲ့ဘဏ်မှာလည်းပတ်စံဖြတ်လိုက်တယ်ပေါ့နော်ဖြတ်တဲ့အတွက်မလေးရှားရင်းက3434ကျပ်ကို IME ဘဏ်ကနေပြီးတော့မက်ဖြစ်ဖြူထွေးရဲ့အကောက်ကိုလွှဲပြောင်းလိုက်ပါတယ် KB အကောက်ကိုလွှဲပြောင်းလိုက်တဲ့အချိန်မှာမြန်မာငွေကျက်က33,900 6226ကျပ်ရရှိပါတယ်ရှင်
ငွေဈေးကတော့989ကျပ်နဲ့တင်စားကလူဒန်းလိုက်တာဖြစ်ပါတယ်ရှင်တင်စားဒီမှာပါဝင်လူဒန်းကြတဲ့သူများအားလုံးစိတ်ရည်ကြံသာခြင်းကိုယ်ရည်ကြံ့မာခြင်းနဲ့ပြည့်ဝကြပါစေဘေးဘေးရာတွေလည်းကင်းဝေးပါစေလူရင်းဆန္ဒတွေလည်းပြည့်ဝကြပါစေမြန်မာပြည်ကြီးလည်းအမြန်ဆုံးအေးချမ်းပါစေတင်စားကစုမှုကောင်းတောင်းလိုက်ပါတယ်ရှင်တင်စားနဲ့ပါဝင်လူဒန်းကြတဲ့တင်စားတငယ်ချင်းတွေအကုန်လုံးကစိတ်အောင်လို့သမားတွေဖြစ်ပါတယ်သူတို့ရဲ့ချွေးနှဲစာလေးတွေနဲ့ပါဝင်လူဒန်းလိုက်တဲ့ငွေကြေးများဒီအရန်ကုန်မှာဂုဏ်ယူစရာကောင်းပါတယ်သူတို့ရဲ့စိတ်နဲ့စိတ်ထဲကနေပြီးတော့မမရေးလှူခြင်းလို့ညီမလေးရေမမလှူအောင်မယ်နော်ညီမလေးရေမမတော့ဒီလောက်ထည့်လိုက်မယ်နော်ဆိုပြီးတော့လာရောက်ပြီးတော့လှူဒန်းတာပေါ့နော်အစကတင်စားကတငယ်ချင်းလေးတွေနဲ့ပဲလှူဒန်းတာတင်စားတို့ကတင်စားတယောက်တည်းအားနေဆိုလဲတင်စားနည်းနည်းလေးပဲလှူနိုင်မှာတငယ်ချင်း3ယောက်အားနေဆိုလဲတင်စားတို့တွေနည်းနည်းလေးပဲလှူနိုင်မှာအခုလိုမျိုးစုပေါင်းလှူဒန်းလိုက်တဲ့အချိန်မှာတင်စားတို့တွေရဲ့ငွေကတင်စားခံမှတ်ထားတာဆိုလို့ရှိရင်အစက330လောက်ပဲရမယ်ထင်တယ်ပေါ့လိုတဲ့ဟာကိုတင်စားလှူဒန်းမယ်ပေါ့အဲ့လိုမျိုးတင်စားစဉ်းစားထားတာပေါ့တင်စားမနေ့ပိုင်းအချိန်မှာတင်စားဒီမှာရရှိတာ330ဖြစ်သွားပြီနောက်တကထက်တဲ့လူရင်းနဲ့ဒါဆိုလို့ရှိရင်တော့တင်စားက33သိန်းလှူလိုက်လက်မယ်ပေါ့တင်စားက280 ringgit နဲ့33သိန်းလှူတိုင်းလက်မယ်ဆိုပြီးတင်စားကလုပ်လိုက်တယ်အဲ့ချိန်မှာညီမလေးတယောက်ကနေပြီးတော့ထပ်ပြီးတော့ပေါ့နော်100 ringgit ထက်လှူဒန်းပြစီလို့ပြောတဲ့အချိန်မှာတင်စားကြီးမှာငွေက34သိန်းနီးပါဖြစ်သွားတယ်ပေါ့နော်တင်စားအဲ့အချိန်မှာလှူမဲ့အချိန်မှာက990ကျပ်ဆိုတော့တကယ်ဆိုရင်34သိန်းနဲ့ရမှာပေါ့နော်အဲ့ဒီတင်စားလွှဲပြောင်းပြီးတဲ့အချိန်မှာပတ်စံထုတ်ပြီးတော့တွားပြီးတော့လွှဲတဲ့အချိန်မှာကျတော့ငွေစည်းက2ကျပ်လောက်ကြာသွားတဲ့အတွက်တင်စားရဲ့ငွေက33သိန်း9တောင်6226ကျပ်ကိုတင်စားကလှူဒန်းလိုက်ရပါတယ်ရှင်လေးစားအားကြရတဲ့ညီမလေးရဲ့ဖြူဖြူတွေးရဲ့ပိတ်မှာလှူဒန်းလိုက်တာဖြစ်ပါတယ်ရှင်ပါဝင်လှူဒန်းကြတဲ့တငယ်ချင်းများအားလုံးလည်းဝမ်းသာပီတိဖြစ်နိုင်ပါတယ်ရှင်အားလုံးကိုလည်းတင်စားကထူးပဲကျေးဇူးတင်ရှိပါတယ်ရှင်